OK ကျွန်တော်တဲ့ page တစ်ခုလောက်ဟို Harvard ရသွားပြီဗျာ Harvard ရောက်သွားပြီကျွန်တော် detail page တစ်ခုလောက်ဒီကောင်ပဲကျွန်တော်အောက်မှာ copy ပွားလိုက်တယ်ဒီကောင်ကို delete လုပ်လိုက်ဒီကောင်လည်းမလိုတော့ဒီကောင် delete လုပ် double me ပါကောသူ့component ဖြတ်လိုက် component ဖြတ်ချင်တယ်ဆိုရင်ဒီ component တွေမသုံးတော့ဘူးဆိုရင်ဒီကောင်ကိုနှိပ်လိုက်အဲဒါဆို component ပြတ်သွားမယ် ungroup ပြန်လုပ်ပြင်ချင်တဲ့ပုံဖြတ်လိုက်လို့ရတယ်ကျွန်တော်ပုံပဲပြန်ပုံပဲကြည့်လိုက်โอเคပုံပဲကြည့်မယ်ပြီးရင်ဒါလေးနဲ့ပြင်မယ် ungroup ဒါအောင်နဲ့ချပြီးရင်ဒီမှာ special offer ဖြစ်နိုင်တယ်ပြီးရင်သူ့ကိုဟိုရှိမယ်ဗျာ big to small လို့ရှိမယ်big ကိုကျွန်တော်ဒီမှာ okay big ရယ် small ရယ်အနေဒါပြီးရင် plugin material icon တစ်ခုတော့ကျွန်တော်သုံးကြည့်မယ်မှာဆောင်ဒီကောင်ဘယ်လိုခေါ် chatbox radio ပဲတဲ့မရှိဘူးလားအဲ့ဒါဆိုရင်ဒါကအခုပေါ်ဆွဲရမြင်ပါတယ်17သူ fee ရယ် stoke ရယ် stoke ကဒီအောင်ဖြစ်မှာပေါ့နော်အဲ့တော့ fee က fee မရှိဘူးနော်okay ပြီးရင်သူနည်းနည်းလေးပေးမယ်ဒီကောင်ကြတော့stoke မရှိဘူး fee ကရှိတယ်okay small okay ပြီးတော့သူကျွန်တော်က group လုပ်ထားမယ်တခြားရတော့ရှိနိုင်သေးတာပေါ့နော်မှာပြင်ဘာသားနဲ့ယူမှာလဲကြက်သားလားအမေသားလားအများကြီးရှိသေးတာပေါ့နော်ကျွန်တော်ယူရမယ့်ဥစ္စာတွေရှိသေးတယ်size ပေါ့ဒီကောင်က size ပေါ့size ရယ်ပြီးတော့ရင်ကျွန်တော်တို့ဘာယူရအောင်လဲဆိုတော့အရေးအတွက်ပေါ့နော်အရေးအတွက်ထားလိုက်ပါအဲ့ဒါကျွန်တော်မထည့်တော့ဘူးနော်အဲ့ဒါမထည့်တော့ဘဲကျွန်တော်ဒီမှာ order pattern လေးပဲထည့်လိုက်ဒါမှမဟုတ်ဒီလိုလုပ်လိုက်ပေါ့big ရယ် small ရယ်ကျွန်တော် order pattern လေးထည့်လိုက်သူ့ရဲ့ကြောင်ရှင်းပြတာတွေရောအများကြီးရှိပါမယ်ဒါမှမဟုတ်ဒီဘက်မှာထားလဲရဒီလိုမျိုးနော်ဒါက order လုပ်တဲ့ဥစ္စာဒီတော့သူကြောင့်ရှင်းပြထားတာရှင်းတော့နော်ပြန်ဒီမှာကျွန်တော်ဆိုတော့ဒီလိုလုပ်လဲရတယ်သူ့ဒီရောင်းလိုက်တယ်ပြီးရင်opacity လျှော့လိုက်ဒါ
စာရတာပေါ့နော် special offer ရှိတယ်ပြီး big က smaller ရွေးမယ်ပြီးတော့ရင်သူ့ဘာရေးအောင်လဲဆိုတော့ meet ရွေးရမယ်နော်ကျွန်တော်တောင်းဒီမှာ copy ပေးမယ်chicken beefကျွန်တော်ကဒီပေါ်လေးမှာခေါင်းစဉ်လေးတက်ပြီးလိုက်ပို့ကောင်းနော်ဒီလိုမျိုး non special offer ဒီမှာ size ဒီပိုင်းဘောင်းကြော meat ဒီပိုင်းsize ကိုရွေးမယ်သားရွေးမယ်ပြီးတော့ရင်သူ့ပါရွေးဒီကြည့်ဟောပြီးသူ့ရေးတော့ပေါ့နော်ဘယ်နှခုမှာမလဲပါညာလို့မျိုးရှိတယ်select လို့ပဲကျွန်တော်ရေးထားလိုက်မယ်ပြီးရင်for minus 1 less okay အင်္ဂါလေးနဲ့တေချာအောင်ဒီလိုမျိုးလုပ်ပြလိုက်ပြီးတော့ fade မထည့်ဘူး stop ပဲဒီအောင်လေးထည့်မယ်ဒီအောင်လေးနည်းနည်းထည့်မယ် okay အဲ့ဆိုရင်ကျွန်တော်တို့ကကျွန်တော်ခုန record လုပ်တာကပြတ်သွားဒီထိတော့ရမှာနော်ပြီးရင် pattern လေးကျွန်တော်ထည့်လိုက်တယ်ပြီးရင်ဒီကောင်အောက်ကဆွဲတင်လိုက်တယ်ပြီးရင် page ကသူကလွယ်တယ်ဗျ page ကြီးတာတေးတာပါညာဒီအောက်ကဆွဲထည့်လိုက်အောင်မယ်နော်ကျွန်တော်ဘာမှလုပ်စရာမလိုဘူးဒီတော့ကဆွဲထည့်လိုက်အောင်ပဲ okay page က okay အခုကျွန်တော်က prototype သွားတော့မယ်ချိန်မယ်ပေါ့နော်လောဆယ်ဒီကောင်က hover ပြီးဝင် click လုပ်တဲ့အခါကျဒီ out page ကိုတွားကျင်တာဒီကောင်ကိုအောက်ကိုဖိပြီးတော့ဆွဲလိုက်မပြောတာ on click နော် click လုပ်တဲ့ခင်ဒီကိုတွားမယ်smart animation လား instant လား move in လားကြိုက်တာလို့ရကျွန်တော် animation လေးထားလိုက်မယ်ပြီးရင်ပြီးရင်ကျွန်တော် logo နှိပ်ရင် home page ပြန်သွားမယ် okay ဒီဘက်ကလည်း logo နှိပ်ရင် home page ပြန်သွားမယ် okay ဒါရပြီအဲ့တော့ကျွန်တော်ဒါလေးကိုစမ်းကြည့်အောင်okay home page ပြန်သွားရင်နော် home page ရောက်လာပြီဟာဘာလို့ရင်သွားမယ် okay အောက်ကဟာတွေရှိတယ်ပြီးရင်ဒီကောင်ကိုနှိပ်လိုက်ရင် okay ကျွန်တော်မှာဒီ page ဒါပေမဲ့မိပါညာတာတကရပါပြီနော်
အော်ကျွန်တော်တို့ကhome page cover okay ဒါကျွန်တော်လုပ်တဲ့ page ရပါတယ်เนาะဒါကကျွန်တော်တို့ဒါဟိုbasis နဲ့နည်းနည်း intermediate လေးပါတဲ့ဥစ္စာပိုင်းပေါ့เนาะဒါFigma ကိုဘယ်လိုသုံးလဲရယ်ပြီးတော့ရင် Figma ကိုအသုံးပြုပြီးတော့ website တစ်ခုကိုဘယ်လို creation လုပ်မလဲcreate လုပ်မလဲရယ်ပြီးတော့ရင်ဘယ်လိုpage တွေချိတ်ဆက်မလဲဆိုတဲ့ဥစ္စာပေါ့เนาะဒါပဲဒါကဒီကောင်ကိုအကျဉ်းမြင့်ကျွန်တော်ပြန်ကြည့်မယ်ဆိုရင်အဓိကဟိုdownload လုပ်တာပဲဖြစ်ဖြစ် browser မှာဖြစ်ဖြစ်သူကတုံးလို့ရတယ်တွေ့အားသာချက်တွေက download လုပ်တာပဲဖြစ်ဖြစ် browser မှာဖြစ်တုံးလို့ရတယ်ပြီးရင်သူက project unlimited လုပ်လို့ရတယ် draft ထဲမှာ recent ထဲမှာ draft ထဲမှာပေါ့နော်ထားလို့ရတယ်အဲ့ draft ရဲ့ဥစ္စာတွေကိုသူများကို share လို့ရတယ်အဲ့လူ share လူတွေကဝင်ကြည့်လို့ရတယ် unlimited ပြီးရင် share လူတွေက unlimited comment ပေးလို့ရတယ် IT file တကယ်လို့ကိုကတခြား designer တွေနဲ့ collaborate လုပ်ချင်နေဆိုရင်တော့သူက project သွား start အောင်မယ်အဲ့ project folder ထဲမှာ project 3ခုပဲထည့်လို့ရမယ်အဲ့ဒီထက်ပိုထည့်လို့မရအဲ့ဒီထက်ပိုထည့်ချင်နေဆိုရင်ဝယ်မှရမှာเนาะဒါနဲ့ကျွန်တော်လည်းအမြင်တော့ဒီ freelance လုပ်တဲ့ဥစ္စာတွေကတော့ကျွန်တော်အဆင်ပြေပါတယ်เนาะဒါလည်းလုပ်လို့ရတယ်အခုကြည့်တော့ Figma ကတိတ်ခက်ခဲအစ်စ်လေးလာမရှိဘူးကျွန်တော်အတန်းမှာတက်သွားတဲ့ကျောင်းသားတွေအနေနဲ့ဒီ Figma ကိုထူးထူးခြားခြားကြီးထပ်ပြီးတော့ကြောက်နေရမယ့်ဥစ္စာမျိုးမဟုတ်ဘူးပေါ့နော်ပြောချင်တာကတော့ဒီ Figma ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးချိန်ပေးပြီးတော့ကြည်ပေးတဲ့အတွက်ရော like လုပ်ပေးတဲ့အတွက်ရောကျေးဇူးတင်တယ်မရှင်းတာရှိရင်ကျွန်တော်စီပြန်မေးလို့ရတယ်โอเคပြန်မေးလို့ရတယ်နော်โอเคကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်